မင်္ဂလာပါဗျာ MCN သတင်းဌာနရဲ့တရားဥပဒေစုမှုရေးဆိုင်ရာအထူးအစီအစဉ်ကနေပြီးတော့ကျွန်တော်တို့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်မှာဆိုလို့ရှိရင်တော့ဒီကနေ့ကျွန်တော်တို့အော်တိုဘာလ21ရက်နေ့မှာပဲပေါ့နော်ကျွန်တော်တို့ဒီ Victoria အမှုနဲ့ပတ်သက်ပြီးတော့ဆက်အမှုတွေတဲကပေါ့နော်ကျွန်တော်တို့ဒါ Western Hill ကျောင်းဘက်ကနေပြီးတော့တရားစွဲဆိုထားတယ်ပေါ့နော်တရားလွတ်တော်ရှင်းနေဒေါ်စုဒါလီအောင်ရဲ့ဒါယုံချင်းကိုပေါ့နော်နေပြီးတော့မှကြားနာမှုတွေရှိခဲ့ပါတယ်ဒီတရားခွင်အခြေအနေအသေးစိတ်တွေသိရဖို့အတွက်ကျွန်တော်တို့ဒီအမှုတွေကိုလိုက်လံပြီးတော့ပေါ့နော်လေးလာစောင့်ကြည့်မှုတွေပြုနေတယ်ကျွန်တော်တို့ဒါမြန်မာသတင်းမီဒီယာရှင်းနေကွန်ရက်ရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ဆရာကြီးဦးအောင်စိုးဦးကိုသူရောက်ရှိနေတဲ့နေပြည်တော်ပေါ့နော်ကျွန်တော်တို့ Skype ကတဆင့်ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆရာကြီးမင်္ဂလာပါခင်ဗျဆရာအေးမင်္ဂလာပါကွာဟုတ်ကဲ့ဆရာကြီးဆိုတော့ဆရာကြီးဒီကနေ့ပေါ့နော်ဒေါ်စုဒါလီအောင်တို့ရဲ့ယုံချင်းပေါ့နော်ကြားနာမှုတရားခွင်ကြားနာမှုတွေမှာဘာတွေများထူးခြားမှုတွေရှိနိုင်မလဲပေါ့နော်ဆရာဒီဟာလေးကနေစပြီးတော့ကျွန်တော်သိလို့ပါတယ်ခင်ဗျဆရာဗျဆရာတို့ကဒီနေ့အသိကိုထူးခြားလိမ့်မယ်လို့ထင်ထားတာပေါ့။ဘာကြောင့်လဲဆိုတော့ဒေါ်အုံမလိုင်းဘာတွေထွက်မလဲ။ဒါကသူကအင်မတန်မှဆရာတို့အားလုံးစိတ်ဝင်စားနေတဲ့ကိစ္စပေါ့နော်။ဒေါ်အုံမလိုင်းကဘယ်လိုထွက်မလဲ။တရားရုံးမှာဘာတွေဖြစ်ကြမလဲဆိုတော့အထူးစိတ်ဝင်စားရတဲ့ယုံကြည်တစ်ခုဖြစ်ပါတယ်။အဲ့တော့ဒါပေမဲ့ဝင်းရတဲ့လူတွေကတော့နည်းနည်းတော့ရောက်သွားတယ်။တရင်တောက်တွေလည်းနည်းနည်းတော့ရောက်သွားတယ်။သို့တော်လည်းပဲဝင်းရလည်းပါဆရာတို့လည်းစောင့်ရှောက်နေတယ်ပါအဲ့တော့ဆရာဟိုပေါ့မန္တလေးကနေဆင်းဒီနေပြည်တော်ရောက်လာတယ်ဆရာဥက္ကမောင်စောလည်းရောက်လာတယ်တော့ဒီမှာစုဒါလီအောင်လည်းရောက်လာတယ်အဲ့တော့အဓိကကတော့ဆရာတို့မျှော်လင့်တာကဒီပုံမှာစုဒါလီအောင်ဘက်ကနေပြီးတော့ဒီရှင်းနေလိုက်ပါမယ်လို့ပါဝါတင်ထားတဲ့ဦးသိန်းတန်းဦးပေါ့နော်အားလုံးကဦးသိန်းတန်းကိုမျှော်လင့်နေကြတယ်သို့တော့ဦးသိန်းတန်းဦးကလည်းမမျှော်လင့်မဲနဲ့ဒီနေ့ဒီချိန်မှာသူကဒီဖွဲ့စည်းပုံနဲ့ပတ်သက်ပြီးတော့ဆွေးနွေးစရာလည်းရှိတယ်ကျမ်းမာရေးလည်းဟောဖြစ်တဲ့အတွက်သူလာခြင်းတော့လည်းပဲမလာရောက်နိုင်ဘူးပေါ့အဲ့တော့ဒီတရားခွင်ထဲမှာတော့ဆရာတို့လူကြီးအနေနဲ့ဆိုရင်ဆရာကွန်ဆိုတဲ့ဆရာနှစ်ယောက်ပဲရှိတယ်ပေါ့ကျွန်တော်တော့ဒီထူးခြားတာပြင်မနာက ILM လို့ခေါ်တဲ့ဒီ independence lawyer တွေအားလုံးလူ20ကျော်လောက်လာရောက်ဝန်ရံကြပါဟုတ်ကဲ့ပါဆရာကြီးဗျဆိုတော့လေဆရာကြီးဒီတရားခွင်မှာကျွန်တော်တို့ဒါတရားစတင်ပြီးတော့ဆွဲဆိုခဲ့တဲ့ပေါ့နော်ကျွန်တော်တို့ဒီဒေါ်အုံမာလှိုင်များတရားခွင်ကိုလာရောက်ပြီးတော့ဒါထွက်ဆိုမှုတွေများရှိခဲ့မလားပေါ့နော်ဆရာအဲ့ဒီအခြေအနေလေးတွေလည်းကျွန်တော်တို့သိရှိလိုပါတယ်ခင်ဗျာဆရာဗျဒေါ်အုံမာလှိုင်လာပါတယ်ခင်ဗျာဒါတော့ဆရာတို့စိတ်ဝင်စားစရာကောင်းတာကဒေါ်အုံမာလှိုင်ကိုဘယ်လိုစစ်မလဲပေါ့ဥရေဝင်နဲ့စစ်မှာလားဒါမှမဟုတ်ဥရေဝင်နဲ့အစားတရားလူကခေါ်ထားတဲ့ရှိနေရစစ်ပါလားဆိုတာဒါနံပါတ်1စိတ်ဝင်စားစရာပေါ့သို့တော့ဥရေဝင်နဲ့စစ်တော့ဥရေဝင်ကအမျိုးသမီးတယောက်ဖြစ်ပါတယ်အသက်လည်း30ကျော်လောက်ပေါ့နော်လူငယ်မျိုးသမီးတယောက်ဖြစ်တယ်သူကလည်းထက်မြက်နဲ့စစ်သွားတယ်တစ်ဖက်ကဒေါ်ဥမာလိုင်းငှားထားတဲ့စိတ်နေသေးတွေကလည်းတက်ကြောနဲ့သူတို့3-4ယောက်လာရောက်ပြီးတော့အတူတူရှိတယ်ပေါ့တရားခွင်တစ်ခုလုံးကတော့ပြည့်ကျက်သွားတာပေါ့ဒီဘက်ကတို့ဘက်ကလည်းဥက္ကမောင်စောတို့ဘက်ကလည်း4-5ယောက်ပေါ့ဆရာတို့ဘက်ကလည်း2ယောက်3ယောက်ပေါ့အဲ့မှာတရားသူကြီးကိုသဘောကျတာကတရားသူကြီးမျိုးသမီးပါသူကလည်းဆရာဦးအောင်စိုးတို့ကအစနေရာထိုင်ခင်းတွေပြည့်စုံအောင်လုပ်ပေးပါဆိုပြီးတော့ခုံတွေကိုအကုန်လုံးတရားခွင်ထဲမှာထည့်ပေးတယ်ပေါ့နော်ဒါလည်းတရားရုံးကဆရာတို့အားလုံးပေါ်မှာ open trial ဆိုဖြစ်အောင်လို့စူးစမ်းတယ်ဆိုတော့တွေ့ရဟုတ်ကဲ့အဲ့တော့ဆရာခင်ဗျကျွန်တော်တို့ဒီတရားခွင်ထဲမှာအပြန်လန်ဒါစစ်ဆေးမှုတွေကြားနာမှုတွေပေါ့နော်ဆရာအဲ့ဒီဟာတွေမှာဆိုရင်ရောဆရာတို့ဒါထူးခြားတဲ့ထွက်ဆိုချက်တွေကိုဒါတွေကိုဆရာတို့ဗားတွေများပြန်ပြီးတော့ပြောပြလို့ရတာမျိုးတွေရှိနိုင်ပါအောင်မလဲခင်ဗျဆရာအမှန်ကန်ပြောရမယ်ဆိုရင်တော့ဒီတရားဥပဒေဒီတရားခွင်ထဲမှာစစ်ဆေးတာကတရားခံရှိနေငါတာတရားခံရှိနေငါတာရင်တရားခံရဲ့ရှိနေကတရားခံကိုစားမေးလိမ့်မိတာရှိအခုကတော့တရားလိုတော့ဥမာလိုင်းကသူ့ဘက်ကသူထွက်ဆိုရမယ့်ကိစ္စတွေကိုအစိုးရရှိနေတဲ့အတူထွက်ဆိုသွားတယ်တင်ရမယ့်တတိကံဒီစာရွက်စာတမ်းတွေတင်သွားတယ်ပေါ့တင်သွားပြီးပြန်လာမေးတဲ့အချိန်မှာဆရာကောင်စောကထွက်လာပြီးတော့ဒီမှုကဖြစ်ရင်ကျွန်တော်တို့ကပါဝါတင်ထားပါတယ်သို့တော်လည်းပဲကာကန်ရှင်တော့စုဒါလီအောင်ကသူကိုယ်တိုင်မေးကျင်တယ်သူကိုယ်တိုင်မေးပြရစီဆိုပြီးပြောတဲ့အတွက်ကျွန်တော်တို့က
ဘာပဲပြောတရားရုံးမှာတရားခံရဲ့ right ပေါ့နော်တရားခံရဲ့ right အရာဒေါ်စုဒါလီအောင်မေးတာကိုပဲကျွန်တော်တို့ခွင့်ပြုစေချင်ပါတယ်ဆိုတော့တရားသူကြီးကလည်းလက်ခံတယ်ဟိုတစ်ဖက်ရှင်းနေရလဲဥပဒေဝန်ထမ်းတွေကလည်းကန့်ကွက်မှုမရှိဘူးပေါ့အဲ့တော့ကန့်ကွက်မရှိတော့ဒေါ်စုဒါလီအောင်ကတရားခံဆွဲခံသူနေရာနေပြီးတော့ထွက်လာပြီးတော့ဒီတရားလိုကိုပြန်ဆက်ပြီးတယ်ပေါ့ဒါအင်မတန်ထူးခြားချက်တစ်ခုပေါ့အဲ့တော့ဒေါ်စုဒါလီအောင်နဲ့ဥမာလိုင်တို့ရဲ့ဒီနေ့တရားခွင်မှာတွေ့ဆုံတဲ့ပွဲတွေပါဟုတ်ကဲ့ပါဆရာကြီးဗျအဲ့တော့လေဆရာကြီးကျွန်တော်တို့ဒီအပြန်အလှန်မေးမြန်းမှုပေါ့နော်ကြားနာမှုအဲ့ထဲတွေမှာဆိုရင်ရောဆရာကျွန်တော်တို့ဒါအမှုရဲ့ပင်မအမှုကြီးဖြစ်တဲ့ဒီဗစ်တိုးရီယာလေအာရမာပြုကျင့်ခံရမှုတွေနဲ့ဆက်တဲ့အကြောင်းအရာတွေများထွက်ပေါ်လာတာမျိုးတွေများဆရာတို့ကြားခဲ့ရတာတရားခွင်ထဲမှာကြားခဲ့ရတာမျိုးတွေများရှိနိုင်မလားပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်သိလိုပါသေးတယ်ခင်ဗျာဆရာဟိုတရားခွင်ထဲမှာတော့တရားသူကြီးကလည်းခွင့်ပြုလို့ဆရာတို့ကအနီးကပ်ပဲနေရတာပေါ့နော်အနီးကပ်ဆရာတို့ကိုကုန်နေချပေးတယ်ဆရာရှိမှဆိုရင်တော့ဥမာလိုင်းကဲ့ရပဲရှိနေတယ်ဘေးမှာဆိုရင်ခုနကဒီဟွာကဥက္ကမောင်စောနဲ့သူရှိနေတယ်ဟိုတစ်ဖက်မှာလည်းဥရိဝန်နဲ့သူဥရိဝန်နဲ့လည်းဟိုတရားရုံးကကျင်းတဲ့ကံမှာဒီတက်သေးတော့ဥမာလိုင်းရဲ့ရှင်နာမှာလာထိုင်တယ်နောက်တော့စုဒါလီအောင်ကတကယ်ကတော့သူကတေခံဘက်ဆိုင်ကနေသူကသူ့နေရာနဲ့သူမေးရတယ်ဒါပေမဲ့တရားလိုရဲ့ဒီမျက်နှာ expression ကိုကြည့်ပြီးတော့သူမေးချင်ပါတယ်ဒါကြောင့်မလို့သူ့ကိုလည်းရှေ့မှာမေးခွင့်ပြုပါဆိုတရားသူကြီးကခွင့်ပြုပါဘယ်လိုသမီးတရားသူကြီးခွင့်ပြုတဲ့အတွက်သူကရှေ့နေတယောက်လိုပဲရှေ့ကိုရောက်လာတယ်ရောက်လာပြီးတော့ဒေါ်ဥမာလိုင်ကိုမေးပါအဲ့ဒါမတိုင်ခင်မှာဒေါ်ဥမာလိုင်ရဲ့ထွက်ဆိုချက်တွေကိုပြောပြချင်ပါတယ်ဟုတ်ကဲ့ဒေါ်ဥမာလိုင်ကတော့ဗာပြောလဲဆိုလို့ရှိရင်ဒီအမှုမှာခုနကဒီတရားလိုရဲ့ဟိုညနာသူဗစ်တိုးရီယာရဲ့ဖခင်ထွက်ဆိုပြီးတဲ့အချိန်မှာဒေါ်ဥမာလိုင်ကဒီသူကအဲ့ညမှာသူကဟို BBC ကိုသူတက်ကြည့်တယ် BBC သတင်းကိုကြည့်လိုက်တဲ့အခါမှာ BBC သတင်းထဲမှာဒေါ်ရွှေညူအောင်နဲ့ BBC ရဲ့အင်တာဗျူးကိုသူတွေ့လိုက်တဲ့အခါမှာအဲ့အင်တာဗျူးကိုကြည့်ပြီးတော့သူလည်း download လုပ်ထားတယ်ဒါတွေကိုသူကိုယ်တိုင်နဲ့ download လုပ်တယ်သူ့ယောက်ျားလည်းဟိုပါပေါ့ရဲဥပေါ့နော်သူ့ယောက်ျားရဲဥကလည်းဒါကို download လုပ်ဖို့စီစဉ်ပေးတယ်စီစဉ်ပြီးတော့အဲ့ CD ကိုလည်းဒီမှာတက်တဲ့ကတင်ပြတယ်တင်ပြတော့သူ့ရဲ့ဆွဲဆိုချက်ကတော့ဗာလဲဆိုတော့အဲ့ဒီဒေါ်စုဒါလီအောင်ရဲ့ပြောကြားချက်တွေဟာသူ့ရဲ့သားတော်မောင်နှစ်ယောက်ကိုဂုံတိတ်ခါကြဆင်းစေတယ်ဒီအင်တာဗျူးကဒါကြောင့်မလို့ဒီလိုအမှုကိုဆွဲဆိုရပါတယ်ဆိုတော့သူကအတိအကျပြောသွားပြီးတော့သူကဗာလဲဆိုတော့အဲ့ရှာဖွေပုံစံနေနဲ့အဲ့ဒီတင်သူ့ရဲ့တိုင်ချက်ကိုပေါ့နော်သူ့ရဲ့တိုင်ကြားချက်ကိုလည်းတင်တယ်သူ့ရဲ့ရုံးရှိထွက်ချက်တွေရောအဲ့ဒါတွေကိုသူတက်တဲ့ကအကူကားနဲ့စောစောကပြောတဲ့ဗီဒီယိုမှတ်တမ်းတွေရောတင်တယ်ပေါ့တင်ပြီးတော့တဲ့အခါမှာဒေါ်စုဒါလီအောင်မေးရမယ်အပြီးပေါ့အဲ့မှာဒေါ်စုဒါလီအောင်ကအဲ့တော်တော်များများမေးပါတယ်တော်တော်များများမေးတဲ့အတွက်ဆရာတို့အချိန်ကြီးအများကြီးယူပြီးတော့ဘေးဆုံးအလေကောင်မှာရက်လိုက်ရတယ်ပြီးတော့မှထမင်းစားပေးပြီးတော့မှပြန်မေးတဲ့စင်တီပေါ့နော်တော်တော်ကြာပါတယ်ဆရာတို့အဲ့တော့သူအားပါရဒီဘက်ကလည်းမေးပါတယ်မေးတဲ့အခါမှာသူ့ဘက်ကသူပြည့်ပြည့်စုံစုံဖြစ်အောင်မေးသွားတယ်မေးတော့အဓိကသူပြောတဲ့အချက်ကဘာလဲဆိုတော့ဒီနံပါတ်1ကအခုဆွဲထားတဲ့အတင်းမှာဘာပါတယ်လဲဆိုတော့သက်သေခံဖြစ်တင်ပြခြင်းဟာတရားရုံးကခွင့်မပြုသေးဘူးဆိုတဲ့အချက်တစ်ချက်ကိုဒေါ်ဥမာလိုင်ကသူ့ရဲ့ဒီဟိုပေါ့ FIR လို့ခေါ်တဲ့ First Information Report ပေါ့ပထမသတင်းပေးတိုင်ကြားချက်ထဲမှာရေးသားထားတယ်ပေါ့အဲ့ဒါမှားယွင်းပါတယ်တကယ်တော့တရားရုံးကဒီဟာကိုတက်သေးကတွင်းပြီးပါပြီဆိုတော့နံပါတ်1သူကပေါ်ရင်ဆောင်ရွက်တယ်ပေါ့နံပါတ်2အချက်ကလည်းသူကဘာပြောလဲဆိုတော့ဒီသူအင်တာဗျူးလုပ်တဲ့ဥစ္စာကကိုညီလို့ပဲပြောတယ်ဒီတော့ဥမာလိုက်ရဲ့သားပါလို့လုံးဝမပြောခဲ့ဘူးအဲ့ဒီနာမည်တွေလည်းသူမပြောခဲ့ဘူးအဲ့ဒီနာမည်တွေကိုသူ့အနေနဲ့သိနိုင်တယ်ဒါဆိုဒီတရားရုံးမှုတွေကိုသူတို့ကူးတဲ့အတွက်ဒီကလေးတွေနာမည်သူသိပေမဲ့သူကလေးတွေနာမည်လည်းမပြောဘူးပဲအကြောင်းကလည်းဘလူသားသမီးလည်းဗမာနေလဲဆိုတော့သူမပြောခဲ့ဘူးကိုညီလို့ပဲသူပြောခဲ့တယ်ဆိုတော့လိုက်တောင်းပြောချင်သွားတယ်ဒါကဒီတော့ဥမာလိုက်ဘက်ကကြတော့ဟုတ်တယ်ကိုညီလို့ပြောတယ်ဒါပေမဲ့ကိုညီဆိုတော့သူသားပါပဲဆိုတော့နာမည်တွေပြောတယ်ပေါ့သူသားပါပဲဆိုတာက Facebook ပေါ်မှာ
ကြည့်တဲ့လူတွေအားလုံးဒီအမှုနဲ့ပတ်သက်တဲ့လူအားလုံးဟာဒီကိုကြီးဆိုတာသူ့သားနဲ့နှစ်ယောက်ကိုပူဇော်ပြုတဲ့နှစ်ပေးဆိုသူကအဲ့လိုထွက်သွားတဲ့အခါမှာတော်တော်လေးတော့ဆရာတို့ဘာကြောင့်ထွက်တယ်လဲပေါ့နော်ဒါတစ်ချက်အဲ့ဒါဒီစဉ်းစားစရာဖြစ်တယ်ဖြစ်တော့ဒီဘက်ကပြန်ပြောတာကတော့ဟိုဘူးသူတို့ကသူ့အနေနဲ့သိတယ်ဒီကလေးတွေနာမည်လည်းသိတယ်ဒီကလေးတွေအကြောင်းလည်းသိတယ်ဒါပေမဲ့ဘသူရဲ့သားသမီးဘယ်အကြောင်းဘာလုပ်တယ်ဘယ်လိုပုံစံရှိတယ်သူလုံးဝမပြောခဲ့ဘူးသူကကိုညီလို့ပဲနောက်ကိုညီလို့သူပြောချင်းကလည်းသူကပြောတာမဟုတ်ဘူးကလေးတွေအဖေရဲ့ထွက်ဆိုချက်ကိုဗစ်တိုးရီးယားလေးရဲ့အဖေရဲ့ထွက်ဆိုချက်ကိုပြန်ပြောတာအဲ့ဒီတစ်ချက်ကလည်းစိတ်ဝင်စားစရာကောင်းတယ်နောက်တစ်ချက်ကဘာစိတ်ဝင်စားစရာကောင်းလဲဆိုတော့မလည်းတိုင်တဲ့နေရာမှာတော့ဗစ်တိုးရီးယားရဲ့နာမည်ကိုထည့်တယ်ဒီမှုမှာဒီမှုကမရိမှုဖြစ်တဲ့ကလေးတငယ်ဒီဗစ်တိုးရီးယားလေးရဲ့နာမည်ရင်းနဲ့ပြောပြီးတော့သူ့ရဲ့မရိမှုလို့ပြောလိုက်တော့အဲ့ဒါကိုတော့စုတာလီအောင်ကသိကြအောင်သူတရားရုံးမှာတင်သွားတယ်သူဒီဘက်ကမပြောကလေးတွေနာမည်ကိုမပြောပြီးမဲ့တော့ဥမာလိုင်ကတော့ကလေးတွေနာမည်ကိုကလေးနာမည်ဆိုဗစ်တိုးရီးယားရဲ့နာမည်ကိုထည့်ပြီးတိုင်ကြတယ်နောက်ပြီးတော့မရိမှုဆိုတာလည်းပြောတယ်အဲ့တော့မရိမှုဆိုတာကအခုဒီတရားရုံးမှာစစ်နေသေးတဲ့အတွက်မရိမှုဖြစ်တယ်မဖြစ်ဘူးလို့လည်းမပြောနိုင်သေးဘူးသို့တော့ဥမာလိုင်ရဲ့တိုင်ချက်ထဲမှာတော့အဲ့ဒါပါဒီချက်ရေးကြည့်နောက်ရေးကြီးဆုံးချက်ကတော့ဗာလဲဆိုတော့ဥမာလိုင်ကဥပဒေကိုနားလည်သလားတော့ဥမာလိုင်ကနားမလည်ပါဘူးအဲ့ဒါဆိုရင်ဥပဒေသမားနဲ့တိုင်ပင်ပြီးတော့ဒီမှုကိုဖွင့်သလားဟုတ်ပါတယ်လို့သူကပြောတယ်ဆိုတော့ဥပဒေသမားဘယ်လိုလဲသူတိုင်ပင်တဲ့ဥပဒေသမားဘယ်လိုလဲဆိုတော့သိစိတ်ဝင်စားသွားတယ်အဲ့တော့သူကဘာပြောလဲဆိုတော့သူတိုင်ပင်တဲ့ဥပဒေသမားဟာဒီyes ခန်းကအဲ့ဒီကတာဝန်ကြတဲ့တာဝန်မှုပါပဲပြောတယ်အဲ့တော့အဲ့တာဝန်မှုနာမည်ပြောပါဆိုတော့ဥပမာလည်းနာမည်မပြောဘူးဒါပေမဲ့တော့စုဒါလီအောင်ကဘာပြောလဲဆိုတော့အဲ့ဒီနေကပုံမှန်တရံကိုပြောပြပါဆိုတော့ပုံမှန်တရံပြောပြအဲ့တော့ဒီအမှုဒီနှစ်မှုဆွဲတာပေါ့နော်အဖြစ်ပြက်ကအတူတူပဲဒါပေမဲ့အပိုက်၄ပိုက်ရေးတယ်နောက်ဆုံးအပိုက်မှာပဲကွာတယ်တခုကနိုင်လွတ်လုံဆိုတဲ့နိုင်ငံသားရဲ့အိုလီဂါခွင့်ရေးနဲ့လုံခြုံရေးကိုကာဝယ်စောင့်ရှောက်မှုဥပဒေနဲ့တိုင်ကြားပြီးတော့ဆွဲဆိုဖို့စ조사တယ်နံပါတ်2ကဒီကလေးသူငယ်ဥပဒေနဲ့ဆွဲဆိုဖို့စ조사တယ်အဲ့ဒီနှစ်ခုစလုံးကအတူတူပဲနောက်ဆုံးအပိုက်လေးတစ်ခုပဲလွဲသွားတယ်အဲ့ဒါတွေကဘယ်လိုကြံပေးတာလဲဆိုတော့သူကဒီ yes ကန်ကပေါ့နော်ပတ်တာ yes ကန်ကခုနကရဲအုပ်ကနေပြီးတော့အမှုဖွင့်ပြီးတော့ကြံပေးပါတယ်အဲ့ဒီတိုင်းဆောင်ရွက်ပါတယ်ဆိုတဲ့ချက်တွေ့ရတယ်ပေါ့နော်ဒါတရားရုံးမှာတွေ့ရနောက်တစ်ခုကတော့ဒေါ်စုဒါလီအောင်ဘက်ကအဓိကခြေပသွားတာကတော့ဒါဟာဖြစ်ရင်သူဒီကိုညီတို့သာပြောတာဘယ်သူတို့မှမပြောဘူးကိုညီဆိုတာလေဒီကလေးတွေအဖေကိုယ်တိုင်ကလည်းကိုညီရဲ့နာမည်ကိုအစတည်းကမပြောခဲ့ဘူးကလေးကလည်းမပြောခဲ့ဘူးကိုညီကပဲကျူးလွန်ခဲ့ပါတယ်လို့ပြောတာပေါ့နော်ဆိုတော့အဲ့ဒီတိုင်းမဲ့သူကဒီတရားရုံးကထွက်ချက်တဲ့ကိုပြန်ပြီးတော့သူအင်တာဗျူးမှာသူပြောတာပဲဖြစ်တယ်အင်တာဗျူးအမေးဖြေမှာလည်းဒီတဲ့ပို့ပြီးတော့သူပြောတာမဟုတ်ဘူးဆိုတာကိုသူရှင်းသွားတယ်ပေါ့ရှင်းတော့ဆရာတို့ဘာတွေ့ရလဲဆိုတော့ဒီမှာကဒီစုတာလီအောင်ကလည်းအဲ့မှာဥမာလိုင်ရဲ့တိုင်ကြားချက်တွေကိုတသက်ခံဖြစ်ပြန်တင်တယ်ကြံတင်တဲ့ကံမှာသူရဲ့ဘက်ကသွားတဲ့လမ်းကြောင်းကတော့ဆရာတို့တွေ့ရတာကဘာလဲဆိုတော့ဒီအဖြစ်ရင်နှမျိုးတွေ့ရတယ်တစ်မျိုးကဘာလဲဆိုရင်သူကခုခံချေပါရေးလမ်းကြောင်းနောက်တစ်ခုကတော့ဒီမှာထူးခြားတဲ့ဖြစ်စဉ်လမ်းကြောင်းခုခံချေပါရေးလမ်းကြောင်းကတော့ဘာလဲဆိုတော့ဒီထွက်ဆိုချက်တွေထဲမှာဒီကလေးတွေရဲ့နာမည်လုံးဝမပါဘူးဒီကြောင်းမပါဘူးသူဘယ်သူ့ကိုမှဆွဲတာမဟုတ်ဘူးနောက်ပြီးတော့တရားဥပဒေတော့သူပေးသွားဒီအခုဆွဲဆိုတဲ့ဒီနိုင်လွတ်လုံကလည်းဒီအကြောင်းကိုတို့ကတိကပြောတယ်လို့အဓိကကလေးတငယ်တွေရဲ့အယူဆောင်ရှောက်တဲ့ဥပဒေ1919ခုနှစ်ကကလေးတငယ်တွေရဲ့ဥပဒေကိုဆောင်ရှောက်တဲ့ဥပဒေအဲ့ဒီဆောင်ရှောက်တဲ့ဥပဒေထဲမှာဘာပါတယ်လဲဆိုလို့ရှိရင်ဒီကလေးတွေနဲ့ပတ်သက်ပြီးတော့သူတို့ကတကယ်တမ်းကျကလေးတရေခန္ဒီနဲ့ကလေးတရေခန္ဒီနဲ့ဟွာတွေပဲသူကပြောပြသွားတာကလေးတရေခန္ဒီနဲ့ဒီဟွာတွေ
တိခါချတဲ့ကိစ္စမျိုးသူတို့အကြောင်းအရာကိုပြောတဲ့ကိစ္စမျိုးကလေးတွေရဲ့ကျူးလွန်မှုတွေရှိမှသာလေဒီပုံမှာပြောက်တယ်အခုဒီထဲမှာကလေးတွေကိုကျူးလွန်ပါတယ်လို့ဘုရားလည်းပြောတော့စုတာဒီအောင်ဘာလို့ထိမေးသွားလဲဆိုအခုချိန်ဒီကိုညီဆိုတာကသူတို့ဘက်ကတော့မပြောဘူးအဲ့လိုပဲဒီကလေးတွေကျူးလွန်ပါတယ်သူတို့ဘက်ကမပြောဘူးပြောပါဆိုတော့ဒါလည်းတော့ဥမာလိုင်ကလက်ခံသွားတယ်ပေါ့နော်အဲ့ဒါနဲ့ဆရာတို့နောက်တစ်ပတ်ကိုတော့လုံကြီးပြောင်းတယ်အဲ့တော့ဆရာဗျဟိုကျွန်တော်တို့လေဒါဒီအခွင့်ကြားနာမှုအခြေအနေပေါ့နော်ဆရာအဲ့တော့ခုနကတော့လေဆရာပြောသွားတဲ့အဲမှာလည်းပါပါတယ်ဆရာခင်ဗျကျွန်တော်တို့ဒါကလေးတငယ်အခွင့်အရေးတွေကိုကာကွယ်စောင့်ရှောက်တဲ့ဒီဥပဒေနဲ့အညီဒါဆွဲဆိုတယ်ဆိုတော့လေဆရာဒီဟာဆွဲဆိုမှုဟာရောကြိုးချောင်းစီလျော်မှုရှိတာကိုရှိမရှိပေါ့နော်ဒီအပေါ်လဲဆရာသုံးသပ်ချက်အမြင်လေးကျွန်တော်သိလိုပါသေးတယ်ခင်ဗျဆရာဒီခွင့်လို့ဆိုပြဒီမှာတော့ဒေါ်စုတာရီအောင်ကကလေးတငယ်များနဲ့ဟိုအခွင့်အရေးဆိုင်ရာဥပဒေနဲ့ပတ်သက်ပြီးတော့သူကကွက်ဆိုသွားတာကိုတွေ့ရအဲ့ဒီအရာတွေကိုသူကဒီအဲ့ထဲမှာအခုဒီအမှုနဲ့ပတ်သက်ပြီးတော့အဓိကသွားတာတော့ဒေါ်စုတာရီအောင်ရဲ့ဒီအင်တာဗျူးထဲမှာကိုညီဆိုတာရဲအုပ်ရန်အောင်စိုးနဲ့ဒေါ်ဥမာလိုင်ရဲ့သားများဥမပြောတာဆိုရင်မှန်ပါသည်ဆိုပြီးတော့ဒေါ်ဥမာလိုင်ကိုယ်တိုင်ကပြောဆိုသွားတာကိုတွေ့ရတယ်အဲ့တော့ဒါပေမဲ့သူကပြန်ပြောတာကကိုညီဆိုတာက Facebook သုံးသူတွေကယခုအမှုနဲ့ပတ်သက်သူတွေအားလုံးသူသားတွေပါလို့အကုန်ပြောဆိုတာကိုသိပါတယ်ဆိုတော့အကြောင်းအရာမျိုးသူပြန်နေဖြည့်ရှင်းတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာဘာဝိဝါဒခွဲပြားနေလဲဆိုရင်တော့စုတာလီအောင်ပြောတာကကိုညီပဲသူရဲ့သားသမီးနာမည်မပါဘူးဟိုဘက်ကပြောတာကကိုညီတို့ပြောလို့ရှိရင်ဒီဓာတ်ပုံတွေတင်ထားတာကသူသားတွေပုံကိုတင်ထားတဲ့အတွက်ဒါကကိုညီဆိုသူသားကိုတွေကိုသိခါချတာပဲလို့ပြောတယ်ပြောတော့ဒေါ်စုတာလီအောင်ကဘာပြန်ပြောလဲဆိုတော့အဲ့ဒီ Facebook တင်တာသူတင်တာမဟုတ်ဘူးသူ Facebook မှာသူမတင်ခဲ့ဘူးFacebook မှာသူတင်တာမပါဘူးသူတင်လည်းမတင်ဘူးသူကလည်းမပြောဘူးအဲ့တော့သူပြောတာဒီတော့ဥမာလိုင်ရဲ့သားလို့လည်းမပြောဘူးဘသူရဲ့သားလို့လည်းမပြောဘူးဘသူဘဝလို့လည်းမပြောဘူးသူဒီကိုညီဒီဟာဒါကိုလုတ်ပါတယ်လို့ကလေးကထွက်ဆိုချက်ကိုပဲသူကပြန်နေပြီးပြောပြတာဖြစ်တယ်ဆိုရယ်လမ်းကြောင်းလျှောက်သွားတာတွေ့ရဟုတ်ကဲ့ဆရာဟယ်လိုဆရာကြားလားခင်ဗျာကြားပါလားဟုတ်ကဲ့အဲ့တော့ဆရာဟိုဒီအခွင့်ထွက်ဆိုချက်တွေမှာဆိုရင်ရောနောက်ထပ်ဘာတွေများထူးခြားတာမျိုးလေးတွေကြံပါအောင်မလဲဆရာအဲ့တော့ဟိုဒီမှုနဲ့ပတ်သက်ဆရာသိစိတ်နည်းနည်းလေးပြောပြခြင်းပါတယ်ပြောပြခြင်းနဲ့ဆိုတာကဒီမှုမှာဆရာတို့ဒီစတင်ပြီးတော့ဒီဟိုကတော့ဥမာလိုင်ကသူကပြောဆိုတာကတော့ဗာလဲဆိုတော့သူကဒီ Western Hit တောင်းမှာ2016ခုနှစ်ကသူကတောင်းတီးရဲ့ရေးမှုဆောင်ရွက်ခဲ့တယ်သူ့မှာဒီဟိုသူ့ယောက်ျားကရဲအုပ်တာဝန်ထမ်းဆောင်တယ်သားနှစ်ယောက်ရှိတယ်ဒီသားနှစ်ယောက်ကနာမည်တွေပြောတယ်ပေါ့နော်ပြောပြီးတော့နောက်ပြီးတော့ဒီတယောက်ကတော့ဓတ္တမရန်တယောက်ကတော့ခုနတတ္တမရန်ဆိုတာကိုသူပြောတယ်ပြောပြီးတော့သူကဗာဆက်ပြောလဲဆိုရင်အဲ့ဒီမှာသူက Western Hit မူမျိုးမှာကလေးငယ်တူရဲ့လေကျန်းဖက်ကန်တဲ့ကိစ္စဆိုပြီးတော့သူကပြောတယ်အဲ့ဒီနဲ့ပတ်သက်ပြီးတော့အမှုကအရွယ်မရောက်သေးတဲ့ကျမရဲ့သားနဲ့ဦးကိုတေခံဖြစ်ခြေမြင့်မရှိတဲ့ဆွဆွဲချက်များကိုတို့ဖြင့်စစ်ဆေးနေသည့်တရားရုံး၏စင်မေးချက်များကိုဒေါ်စုတာလီအောင်ကတက္ကိနာခင်တရားရုံးဖြစ်တဲ့ BBC သတင်းဌာနကိုပြောကြားနေချက်များအားည8 နာရီချိန်တွင် Facebook သုံးရင်းနဲ့သူကကြားသိတယ်အဲ့ဒီမှာသူပြောတဲ့အချိန်မှာဗာလဲဆိုတော့ဒီမှုဟာတဲ့ကျမရဲ့သားနဲ့ဦးကတရားခံအဖြစ်ခြေမြင့်မရှိဘဲနဲ့ဆွဆွဲချက်များဆိုတော့အဲ့ဒီပြောတော့ဒီဟာကိုတော့စုတာလီအောင်ရှင်းတာဒါကတရားရုံးကအမှန်တရားကိုစစ်ဆေးတယ်တရားရုံးစစ်ဆေးတာကြီးအမှန်တရားတွေလားအမှန်တရားဆိုတော့ဥမာလိုင်းအမှန်တရားပါလို့ပြောတယ်ပြောတဲ့အတွက်ဒီဟာကအခြေမြင့်မရှိဘူးဆိုတော့စကားလုံးပေါ်မှာတော့သူတာလီအောင်ကလည်းဝင်ရောက်ပြီးတော့ပြောတယ်ပေါ့နော်အဲ့တော့သူဘက်ကပြောတာတော့သူသားတွေကအရွယ်မရောက်သေးဘူး။ရောင်းစိတ်ပိုင်းဆိုင်ရာများစွာထိခိုက်တယ်။ပတ်ဝန်းကျင်မှာလည်းသူကကြောက်လို့တက်လို့မရဘူး။နောက်ပြီးတော့ဟိုသူ့ရဲ့ဓာတ်ပုံတွေကလည်းဒီအဖွဲ့မရရေးသားမှုတွေခံရတဲ့ comment တွေမှာဒါကြောင့်မလို့ကျောင်းကိုသွားတဲ့ကံမှာလည်းဒုက္ခတွေရောက်တယ်။အဲဒါကြောင့်မလို့သူပတ်တာ yes ကန်ကူမှာသူ
အမှုဖွင့်ခဲ့တယ်ဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့အဲ့ဒီမှာကိုလည်းသူက DVD နဲ့CD band တွေဖမ်းပြီးတော့သူကဗျာတွေကိုသက်သေဖြစ်တင်ခဲ့တယ်ပေါ့နော်နောက်ပြီးတော့အိမ်နောက်စုစင်းတွေမွေးစင်းတွေမှတ်ပုံပြင်တွေကလေးတွေဒါတွေကိုလည်းသူကသက်သေဖြစ်တင်ခဲ့တယ်ပေါ့အဲ့တော့ဒီဘက်ကပြန်မေးတဲ့အခါမှာကြတော့သူကဘာတွေပါလာလဲဆိုတော့ကျောင်းကိုဘယ်သူပိုင်မူဂျိုကျောင်းဟာတဲ့ဘာကြောင့်ပိတ်ထားသလဲဆိုပြီးတော့သူကအသေးစိတ်မသိပါဆိုတော့ဖြေတယ်မူဂျိုကျောင်းရဲ့တာဝန်နဲ့ကြီးကြပ်ရေးဥဖြစ်ရင်ကျောင်းအများရဲ့လမ်းညွှန်ချက်အရာသူပိတ်ရပါတယ်ဆိုတော့ပေါ်လာသူကဒီကျောင်းဒီဆိုပြီးလဲဆိုတော့ဥပညာရဲ့ဒုကျောင်းအုပ်၎င်းရဲ့ဇနီးဒေါ်ခိုင်သင်းဖြစ်တယ်ဆိုတော့အခုလည်းပြောသွားတာတွေ့ရတယ်ပေါ့နော်နောက်ပြီးတော့ဒီဟွာကဥကြံအောင်ဆိုးပေါ့သူ့ရဲ့ခင်မောပေါ့အဲ့ဒီခင်မောကဗမာတာဝန်ထမ်းဆောင်လဲဆိုတဲ့ကိစ္စဒါကိုလည်းဒေါ်စုတာကောင်ကမေးသွားတယ်ပေါ့မေးသွားတဲ့အခါမှာသူကရဲအုပ်တယောက်ဖြစ်တယ်နောက်ပြီးတော့သူကဒီဘုမတိုင်ခင်မှာသူကရောက်ဝတ္တမှာပထမဟိုလာဝကမှာလုပ်တယ်တွဲဘက်တာဝန်ထမ်းဆောင်တယ်နောက်ပြီးတော့အခုဥကင်းတပ်ဖွဲ့မှာသူကထမ်းဆောင်အဲ့တော့ဒီအမှုရဲ့ FIR မှာကြတော့အမည်မသိကိုတိုင်တိုင်ထားတော့လေဓမ္မဤသားများကိုတရားခံဖြစ်ပန်းတိထားခြင်းမရှိဆိုရင်မှန်ပါတယ်သူကဒေါ်စုတာဒီအောင်ပြောတာဒီမှာအမည်မသိကိုလို့ကလေးကတိုင်ထားတယ်ဒါပေမဲ့ဒေါ်ဥမာလိုင်းရဲ့သားတွေကိုတော့ဖန်ထားတာမရှိဘူးတရားခံမဟုတ်ဘူးဆိုတော့လမ်းကြောင်းတစ်ခုသူတင်ပြသွားတာတွေ့ရအဲ့တော့ဒါကသူအကြောင်းအမည်နာမည်တွေပြောတယ်နောက်ပြီးတော့ကျောင်းမြည်ထဲမှာကိုညီမဟုတ်ဘူးဆိုတော့ပဲထည့်ပြီးတော့မေးသွားတယ်ဒါပေမဲ့တော့အိုမန်လိုင်းရဲ့ထူခြားချက်ကတော့ကိုညီဆိုသူသားတွေပါလို့သူကပြောတယ်လို့ဖြစ်သွားဘာကြောင့်လဲဆိုတော့ Facebook နဲ့ Facebook ကြည့်တဲ့လူတွေအားလုံးဟာသူသားတွေကိုFacebook ပေါ်တွင်အားလုံးဟာဓမ္မရဲ့တာဓာတ်မှုတွေတင်ပြီးတော့ကိုညီရုပ်တင်ခဲ့ခြင်းမရှိကြောင်းဆိုရင်မှန်ပါသည်ဆိုပြီးတော့သူကပြောပြီးမဲ့ Facebook ပေါ်မှာရေးသားချက်တွေပြောဆိုချက်တွေဟာမဟုတ်မမှန်တဲ့အချက်တွေကိုကောလာဟလဒီပါတယ်ပါတတ်တယ်လို့တော့စုတာလျောင်းကပြောတယ်အဲ့လိုလဲမှန်ပါတယ်လို့သူကဖြေသွားပြန်အောင်ဗျာနော်နောက်ပြီးတော့ဒီနင်နာသူသမီးလေးရဲ့ဒီအမှုကိုဒီเจ้าမှာတက်ခဲ့တယ်ဆိုရင်လည်းမှန်တယ်ကလေးရဲ့အမည်ရင်းကဗစ်တိုးရီးယားမဟုတ်ဘူးဆိုလည်းမှန်တယ်သို့တော့အားလုံးကကလေးကိုကြတော့ဗစ်တိုးရီးယားဆိုပြီးတော့ပေါ်ပြထားပြီးတော့သူတို့ကတိုင်တဲ့နေရာမှာတော့ကလေးရဲ့အမည်နဲ့ထည့်ပြီးတိုင်နေဆိုတဲ့အချက်တို့ပြောစုတာလေးအောင်ကပေါ်ပြသွားပါတယ်နော်နောက်ပြီးတော့သူကဗာလဲဆိုတော့ဒီဒေါ်စုဒါလီအောင်ကသူ့အနေနဲ့ကတော့ BBC ကိုဖြေတယ်ဆိုတာကကလေးရဲ့ပါခင်မေးတဲ့ဥစ္စာပဲသူပြန်ပြီးတော့ဖြေတာနောက်ပြီးတော့သူကဒီသူဘဝရဲ့လို့သူကမပြောဘူးဆိုတဲ့ line ပေါ်မှာသူကတောက်လျှောက်ရက်တည်ပြီးတော့မြင်းမြတ်သွားတာတွေ့ရနော်ဟုတ်ကဲ့ပါဆရာကြီးဆိုတော့ပေါ့နော်ကျွန်တော်တို့အခုလိုမျိုးဒါအမှုတွေကိုလိုက်ပါပြီးတော့ဆောင်ရွက်ပေးနေကြတဲ့တရားလွတ်တော်တွေကိုကျွန်တော်တို့တရားလွတ်တော်ရှေ့နေတွေကိုပေါ့နော်ကျွန်တော်တို့နိုင်လွတ်လုံဥပဒေလို့ပြီးတဲ့အခါမှာတော့ကလေးငယ်ကိုရေးကောက်ွယ်ဆောင်းရှောက်ရေးဆိုင်ရာဥပဒေလိုမျိုးပေါ့နော်ဒီလိုဥပဒေတွေနဲ့ဒါပြန်လည်ပြီးတော့တရားစွဲဆိုတဲ့အပေါ်တွေမှာဆိုရင်ရောဆရာအနေနဲ့ဘယ်လိုမှတ်ချက်မျိုးများဒါလေးလာစောင့်ကြည့်သူတူအနေနဲ့ပေးလို့ရပါသေးလဲဆရာအဲ့ဒါလေးလည်းသိလို့ပါတယ်ဆရာဆရာတို့ဒီခေတ်မှာအမတန်ထူးခြားတဲ့ဥပဒေတွေပေါ်ထွက်လာဒါကြိုးစိုးရမယ့်ကိစ္စ။ဘာကြောင့်ဆိုတော့နိုင်ငံတော်ဥပဒေဆိုဆရာတို့ကြိုးစိုးရမှာနိုင်ငံသားရဲ့ပုဂ္ဂိကခွင့်ရေးတွေကိုအစော်ကားမခံအောင်ဆရာတို့ဒီဥပဒေပြဋ္ဌာန်းတာ။ဘာကြောင့်လဲဆိုတော့ case ဆက်မှာအရင်စစ်ဆိုးလက်ထက်မှာနိုင်ငံသားတယောက်ကို24နိုင်ဖမ်းမှာတော့24နိုင်နဲ့ကြော်ပြီးဖမ်းကြတော့ပတ်နဲ့သူတို့စစ်ဆေးခြင်းလို့စစ်ဆေးတယ်နောက်ရောက်ခံလိုက်ခြင်းလိုက်တယ်အဲ့လိုအမျိုးမျိုးလုပ်တာတွေသူ့ရဲ့ဂုဏ်သိက္ခာပေါ့နော်သူ့ရဲ့ပစ္စည်းတွေကိုဝင်ပြီးတော့စစ်ဆေးတယ်သူ့ရဲ့ကိုယ်ရေးကိုယ်တာတွေကိုဝင်ရောက်ပြီးတော့အသုံးချတဲ့အနိုင်ထက်ကျင့်တယ်ဒါမျိုးတွေမဖြစ်အောင်လို့ဒီနိုင်လွတ်လို့ပြဋ္ဌာန်းတာသို့တော့နိုင်လွတ်လို့ဥပဒေတွေကပြည်သူတွေရဲ့အကျိုးကိုပြဋ္ဌာန်းထားပြီးမဲ့
အဲ့ဒီပုဂ္ဂိကပြည်သူချင်းချင်းဒါမှမဟုတ်အာဏာရှိတဲ့သူနဲ့အာဏာမဲ့တဲ့သူအဲ့ရဲ့လက်ကင်တို့ဖြစ်သွားတယ်အဲ့လက်ကင်တို့အနေနဲ့ဒီဥတွေပေါ်မှာနည်းနည်းနားလေတဲ့လူတွေကဒီဥတွေကိုသုံးချကြအသုံးချတဲ့အခါမှာဒီဥတွေရဲ့ incredence လို့ခေါ်တဲ့အချက်လက်တွေနဲ့မညီဘဲနဲ့တရားစွဲဆိုမှုတွေဖြစ်လာအဲ့တရားစွဲဆိုမှုတွေကိုလက်ခံပြီးတော့အမှုဖွင့်ပေးခြင်းအပြင်အမှုတွေရှုပ်ထွေးလာတယ်ပေါ့နော်အဲ့တော့အခုဒီကိစ္စတွေကလည်းဒီသဘောတရားတွေစောင့်နေပေါ့အဲ့တော့အလိုအပ်ဖက်နဲ့ဒီဥတွေကြံပေးနေရတယ်ဥတွေကြံပေးတွေကလည်းတော်တော်များများအခုဆိုရင်တော့သတိထားပြီးတော့ဆောင်ရွက်ကြတယ်ဒါကြောင့်မလို့နိုင်လွတ်လို့ဥတွေလို့နဲ့တရားစွဲတယ်ဆိုရင်ဥတွေရရှိတွေကအင်မတန်မှယူဆိုင်ပြီးတော့မှဒါကိုဆောင်ရွက်တာဖြစ်တယ်အခုတော့စုဒါလီအောင်ကိစ္စမှာလည်းတိုင်တော့နိုင်လို့ဥတွေပါထည့်ပြီးတိုင်တယ်သို့တော့ဥတွေရရှိတွေကဒါအဲ့ဒီ increase မှာမဝင်ဘူးလို့တို့သုံးသပ်ပြီးတော့အမှုဖွင့်ပေးခြင်းမရှိဘူးပေါ့အဲ့လိုပဲကလေးတငယ်အမှုတွေကိုဆိုတာလည်းတကယ်တော့2019ခုနှစ်မှာဥပြပြထမ်းလိုက်တဲ့ဥတွေဒါကဘာလဲဆိုတော့ကလေးတွေရဲ့အခွင့်အရေးကာဝယ်တာကလေးတွေရဲ့အခွင့်အရေးကာဝယ်တယ်ဆိုတာကအထူးသဖြင့်တော့တရားခံဖြစ်ဆွဲဆိုခံတဲ့ကလေးတွေတက်သေးဖြစ်ပါတဲ့ကလေးတွေရဲ့နာမည်တွေသိက္ခာတွေမိဘအတိုင်းဝိုင်းတွေဒါတွေကိုထုတ်ဖော်မပြောရဘူးထုတ်ဖော်ပြောရင်အရေးယူမယ်ဆိုတော့ဒီဥပဒေပြဋ္ဌာန်းတာပြဋ္ဌာန်းတဲ့သဘောကလည်းအင်မတန်ကောင်းပါတယ်ကလေးတွေရဲ့ဘဝနောင်ရေးမှာသူတို့တရားခံဖြစ်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေစွဲခံရတယ်သူတို့ပဝန်းကျင်အတိုင်းဝိုင်းကအထင်သေးလာမယ်လူ့ဘဝကြီးမှာဆက်လက်ရှင်သန်နေတဲ့အခါမှာဒီဟာအရေးမဲကြီးလို့ပါလာမှာဆိုတဲ့အတွက်ဒီဥပဒေကိုပြဋ္ဌာန်းတာသို့တော်လည်းပဲဒီဥပဒေကိုအသုံးချပြီးတော့ဒီအပြစ်မရအောင်ဆွဲဆုမှုတွေကတော်တော်များများပေါ်ပေါက်လာဒါကြောင့်မလို့အဓိကထားပြီးပြောချင်တာတော့အခုအမှုမှမဟုတ်ပါဘူးဆရာတို့အခုပြဋ္ဌာန်းလိုက်တဲ့ဥပဒေအသစ်တွေပေါ်မှာတရားသူကြီးတွေရောရဲတပ်ဖွဲ့ရောဥပဒေအရာရှိတွေရောရှင်းနေတွေရောလေးလာသုံးသပ်ပြီးတော့မှအမှန်တရားတိုင်းဆောင်ရွက်သင့်ပါတယ်လို့ဆရာအကြံပြုတယ်အဲ့ဒီတော့ကျွန်တော်တို့အခုလိုမျိုးဒါအသစ်ဥပဒေအသစ်တွေပြဋ္ဌာန်းလိုက်တယ်ပြင်ဆင်လိုက်တယ်ပေါ့နော်ဆိုတော့ဒီဟာတွေရဲ့နောက်ပိုင်းနေမှာကျွန်တော်တို့ရဲ့တရားစွဲအဖွဲ့အစည်းတွေပြီးတဲ့အခါမှာရဲတပ်ဖွဲ့ဝင်တွေပေါ့နော်ဒီဟာတွေအနေနဲ့ဆိုလို့ချင်းရောဒီပြဋ္ဌာန်းထားတဲ့ဥပဒေတွေနဲ့ဒါအဝင်ခွင့်ကြားရှိမရှိတွေကိုဆိုရင်ရောဆရာဘယ်လိုတွေများဒါကျွန်တော်တို့လေ့လာစီစစ်သုံးသပ်ဖို့တွေကိုဆရာတို့တိုက်တွန်းချင်တာမျိုးတွေရှိပါအောင်မလဲဆရာအဲ့ဒါတော့ဆရာတို့အဓိကထားပြီးလုပ်ရမှာလုပ်ကြည့် awareness of the law ဒီဥပဒေတွေရဲ့နဲ့ပတ်သက်တဲ့အသိဉာဏ်တွေဘုဒ္ဓတွေဒီစကလုံးတစ်လုံးကဘာလို့ဆိုလိုတာတော့ဒီပုံမှန်တစ်ခုကဘာလို့ပြောတာတော့အဲ့ဒါတွေကိုဆရာတို့အပြင်ရှိနေတွေကလည်းသိရမယ်တရားသူကြီးကလည်းသိရမယ်ဥပဒေဓမ္မလည်းသိရမယ်အထူးသဖြင့်တရားစွဲအဖွဲ့အစည်းတွေကသိရအဲ့ဒါတွေကိုသိဖို့အတွက်ဆရာတို့လေ့ကျင့်ပြိုးထောင်မှုတွေအလွန်လိုအပ်နေတယ်ဆိုတော့လေ့လာကြည့်ရှုခြင်းအဖြစ်အခုတွေ့ရတယ်အဲ့တော့မလိုလားအပင်နဲ့လူတယောက်နဲ့တယောက်ကိုလွယ်လွယ်ကူကူတရားခံဖြစ်နေဆွဲဆိုလို့ရတဲ့အခြေအနေကိုဆရာတို့ပြောင်းပြပြီးတော့မှတကယ်ပြမှုကျူးလွန်ရင်တော့အဲ့လူကိုအပြစ်သာပေးတော့သို့တော့အပြစ်မဲ့သူတွေကျူးလွန်ဆွဲခံရတဲ့ကိစ္စမျိုးတွေကိုတော့ဆရာတို့အထူးစောင့်ကြပ်ပြီးတော့ကြည့်ရှုရမယ်ဘောမှာရှိပါတယ်ဒါအခုဒီနိုင်ငံတော်ဥပဒေဆိုရင်အာမခံမရတဲ့အမှုတွေကိုအမှုတရားဆွဲဆိုခြင်းတဲ့လူတွေကသိကြိုက်တယ်လူတယောက်ကိုစောင့်မြက်ကလာပြီးဒီလူတွေကိုမလို့ခြင်းတော့ဘူးဒီလူတွေကိုလူတော်ကလည်းမထားခြင်းဘူးဒုက္ခပေးခြင်းနဲ့ဆိုရင်အာမခံမရတဲ့အမှုတွေနဲ့ရှာကြံပြီးတော့ဆွဲတာအဲ့စနစ်ကြီးပေါ်နေတာသိဆိုရတရားစီရင်စနစ်အဲ့တော့ဘာလို့ရမလဲဆိုလို့ရှိရင်ဆရာတို့လည်းအခုတော်တော်များများတွေ့နေရပါတယ်နိုင်ငံတော်လည်းဆောင်ရွက်နေတယ်အဲ့တော့ဒီဥပဒေကိုအ내ဒိဗယ်ဖွင့်ဆိုဒီဥပဒေတွေဟာဘာလို့ဆိုလို့လဲဘယ်လိုလူတွေမှဒီဥပဒေနဲ့အကျုံးဝင်နေဆိုတာကိုပေါ်ပြောဝဲတွေသင်တန်းတွေများဆရာတို့ဆောင်ရွက်ပေးဖို့လိုတယ်လို့ဆရာအကြံပြုချင်တယ်ဟုတ်ကဲ့ဆရာကြီးဆိုတော့ဆရာကြီးအခုဟာဆိုလို့ကျွန်တော်တို့ဒါဗစ်တိုးရီးယားအမှုနဲ့ပတ်သက်ပြီးတော့ဒါနောက်ဆက်တွဲကြရက်
အပြန်လန်တရားစွဲဆိုမှုတွေပေါ့နော်ဒီလိုဟာမျိုးတွေကလည်းပေါ်ပေါက်လာတော့တရားစွဲဆိုခံထားရတဲ့ဒါတရားလွှတ်တော်ရှင်းနေဒေါ်စုတာလီအောင်တို့ဘက်ကဆိုရင်ရောဒီလိုမျိုးသူတို့ကိုတရားစွဲဆိုခဲ့တဲ့ဒီ Western Hill ကျောင်းတာဝန်ရှိသူတွေကိုပြန်လည်ပြီးတော့ဒါတရားစွဲဆိုဖို့ရှိတယ်လို့ဆိုပြီးတော့လည်းကျွန်တော်တို့အတန်နေကြတော့အဲ့ဒါတွေကရောစွဲဆိုနိုင်ပွဲတွေရှိသေးလားဆရာဘယ်လိုတွေများရှိနိုင်မလဲဆရာအဲ့ဒါအခုဒီနေ့မှဒေါ်စုတာလီအောင်မေးတော့တဲ့မိကွန်းတစ်ခုကစိတ်ဝင်စားဖို့ပေါ့ကျွန်မတို့တဲ့ဒီပုံမှန်တစ်ခုနဲ့တရားစွဲခြင်းကျွန်မအဖြစ်ပေးခြင်းလို့လားဒီစကားကတော့မှဒီပဲအများကြီးဆောင်းသွားတယ်နော်ဟိုတော့ဝါလည်းဖြေသွားတာတော့ဥမာလည်းရတယ်မှန်တယ်ဒါပေမဲ့တရားဥပဒေနဲ့အညီဟိုဖြစ်စေခြင်းတို့ပါဆိုတော့ဒီလိုပြောတာဆိုတော့ကတရားဥပဒေဟာလွန်ဆွဲနေတဲ့သဘောဖြစ်တယ်။ဟိုဆရာတို့ဒိတ်လာကြည့်ရမတရားဥပဒေကိုဟိုလွန်ဆွဲနေတဲ့သဘောဖြစ်တယ်။အဲ့တော့ဒေါ်စုတာလီအောင်တို့ဘက်ကတော့လိုအပ်ရင်သူတို့တရားဆွဲမှာပါ။ဒါပေမဲ့မလိုအပ်ဘဲနဲ့တော့မဆွဲဘူးပေါ့နော်။ဟိုဆွဲမှာမဟုတ်ပါဘူး။နောက်တစ်ခုကသူတို့ကဥပဒေသမားတွေဖြစ်တယ်။ဥပဒေသမားတွေဖြစ်တဲ့အတွက်သူတို့ကမီးသွားတဲ့မိကုန်းတွေထဲမှာတချို့ချက်တွေကဒီနိုင်ရုံဥပဒေတွေကိုအသုံးချလိုက်တဲ့အကြောင်းအရာမျိုးကိုလည်းသူတို့မေးတော့ပုံရတယ်။နောက်ဒီကလေးတငယ်ဥပဒေနဲ့ပတ်သက်ပြီးတော့ဆိုင်သလားမဆိုင်ဘူးလားဆွဲလို့ရသလားဆွဲလို့မရဘူးလားဆိုတော့ issue တစ်ခုအနေနဲ့ပေါ်လာအောင်မေးသွားတာတွေ့တယ်။ဒါအနေနဲ့ဒီဥမာလေးလာသုံးသက်တဲ့အခါမှာဘာလို့သွားတွေ့တယ်လဲဆိုတော့ဒီဥပဒေရဲ့ပြဋ္ဌာန်းချက်တွေအတိုင်းတရားစွဲဆိုခြင်းဟုတ်မဟုတ်ဆိုရဲ issue တစ်ခုကိုဆရာတို့စဉ်းစားအဲ့တော့ဥပဒေအသစ်တစ်ခုပေါ်လာတိုင်းဆရာတို့ကလက်သက်ဆန်းဖြစ်ဘူးလက်သက်ဆန်းတဲ့မှာပြည်သူတွေဒုက္ခရောက်အဲ့တော့ဥပဒေအသစ်တွေကိုစောင့်ရှောက်ရမယ်ကာကွယ်ရမယ်ပြည်သူတွေအတွက်ဆောင်ရွက်ရမယ်သို့တော်လည်းပဲဥပဒေဒီပြည်သူတွေကိုကာကွယ်တဲ့ဥပဒေပဲဖြစ်ရမယ်ပြည်သူတွေကိုဒုက္ခပေးတဲ့ဥပဒေတော့မဖြစ်စေချင်အဲ့ဒီအတွက်ဆရာတို့အကုန်လုံးပေါ့နော်ဆရာတို့ရှင်းနေတွေရောတရားသူကြီးတွေရောအစိုးရရှင်းနေတွေရောတရားစွဲပွဲစီပြည်သူရဲတပ်ဖွဲ့တွေရောညီညွတ်နဲ့ဆရာတို့တစ်ဖက်နဲ့ပြည့်ဆွေးနွေးပြီးတော့ဆရာတို့ဒီတရားရေးမှန်နိုင်ကြီးကိုပုံမပြီးတော့ခံခဲ့လာအောင်လုပ်ဖို့ချိန်တန်းနေပြီဒါကြောင့်မို့ဆရာတို့ရှင်းနေအသင်းတွေဖွဲ့တယ်ဆိုတာကအလဲအသက်ဖွဲ့တာမဟုတ်ဘူးဒီလိုအမှန်တရားတွေပေါ်ထုတ်နိုင်ဖို့ဒီဥရိဘူးတုဒ္ဒတွေကိုဖြန့်ဝေပေးနိုင်ဖို့ဆရာတို့ချင်းညီညွတ်နဲ့ဆောင်ရွက်နိုင်ဖို့ဆရာတို့ဒီရှင်းနေအသင်းတွေလက်တွဲကြတာပါအခုဆိုရင်လည်းရှင်းနေအသင်းတွေဟိုဆရာတို့လက်တွဲပြီးပါတယ်ဒါပေမဲ့တစ်ဖက်ကအနေရကပါရှိတယ်ဆိုလို့ရှိရင်ဆရာတို့ကညောင်တိလဲစားကြည့်ခொနကရင်းညို့တောင်လဲတတိထားစီဆိုဆရာတို့မီဒီယာနဲ့ရှင်းနေတဲ့ကြားထဲမှာအယူဆတွေအထင်မြင်နေမလွဲစေဘူးကတစ်ချက်ရေးကြည့်တယ်နှစ်ချက်ရှင်းနေအချင်းချင်းလဲတွေးမကွဲဘူးအရေးကြီးတယ်အဲ့တော့အဓိကတော့ဥပဒေသမားတွေညီညွတ်ဖို့လိုပါတယ်ဥပဒေကိုအားပေးတဲ့ဥပဒေစိုးမိုးရေးကိုထောက်ကူပြုတဲ့ပြည်သူတွေအနေနဲ့ကလည်းဝိုင်းဝန်းပြီးတော့စောင့်ရှောက်ပေးဖို့ဒီဝန်ရံပေးဖို့လိုအပ်တယ်လို့ဆရာပြောချင်ပါတယ်ဘယ်လိုပဲပြောတရားဥပဒေစိုးမိုးရေးဆိုတာစကားလုံးကအင်မတန်လှတာဒါပေမဲ့လိုက်လို့ဖို့ဆိုတာကလူတိုင်းမှာခက်ခဲနေတယ်သို့တော့အမတန်လွယ်ကူတဲ့ကိစ္စပါမိမိကိုယ်တိုင်တရားဥပဒေစိုးမိုးတဲ့ကိစ္စကိုဆောင်ရွက်ရင်မိမိပတ်ဝန်းကျင်ကအလိုလိုတရားဥပဒေစိုးမိုးသွားမယ်မိမိပတ်ဝန်းကျင်မှာတရားဥပဒေစိုးမိုးရေးရိမ့်နိုင်နေရင်လက်မကြည့်ရမနေကြပါနဲ့တနိုင်တစ်ပိုင်းဝင်ရောက်ပြီးတော့ထမ်းကြပါနော်အဲ့တော့ဟိုရှင်းနေလှုပ်တယ်တရားသူကြီးအလုပ်လုပ်တယ်ဥပဒေဝင်တဲ့ဥပဒေလှုပ်တယ်တရားလိုကတရားလိုလုပ်တယ်ဆိုပြီးမဲ့အဲ့ဒါတွေအားလုံးကတရားဥပဒေနဲ့ညီညွတ်ဖို့ဝိုင်းဝန်းပြီးတော့ထိန်းချောင်းပေးမှသာလေတရားရေးမှန်နိုင်ဟာပို့ပြီးတော့ခံခဲ့လာပါလို့ဆရာအားလုံးကိုအနုညွတ်တော့မှပါတယ်ဆရာတို့အပြောနဲ့မလုပ်ကြပါနဲ့လက်တွေ့ဝင်ရောက်ပြီးတော့တယောက်နဲ့တယောက်စောင့်ရှောက်ပေးကြပါကာကွယ်ပေးကြပါဘယ်သူမှဥပဒေနဲ့မညီဘဲနဲ့တရားစွဲခံတာမျိုးတော့ဆရာတို့မဖြစ်စေချင်ပါဘူးတရားစွဲတဲ့အခါမှာတကယ်ပြစ်မှုကျူးလွန်သူအပြစ်ရစေချင်ပါတယ်ပြစ်မှုမကျူးလွန်တဲ့သူလွတ်မြောက်စေချင်ပါတယ်အန်ဒီပြီးတော့တရားခံဖြစ်ဖန်တီးခံတဲ့ဘဝမျိုးတွေကိုတော့အရင်အတိတ်မှာပဲထားခဲ့စေချင်ပါတယ်အနာဂတ်မှာတော့ဆရာတို့ကစစ်မှန်တဲ့တရားစီရင်ရေးကိုဝိုင်းဝန်းပြီးတော့တ
အားသမျှထူထောင်ကြပါလို့ဆရာဖြစ်တဲ့ရက်ခဲ့ဟုတ်ကဲ့ဆရာအဲ့တော့လေဆရာတို့ဒါလေးလာတွေ့ရှိမှုတွေမှာဆိုရင်ပေါ့နော်ဆရာကျွန်တော်တို့ဒါဒီဘက်ကWestern Hill ကျောင်းဘက်ကတရားစွဲဆိုမှုတွေဒီရုံချင်းကြားနာမှုတွေပေါ့နော်ဒီဟာတွေမှာဆိုရင်ရောဆရာဒီအမှုရဲ့ပင်ရင်းအမှုဖြစ်တယ်ကျွန်တော်တို့ဒါ Victoria လေးအာရမပြုခြင်းခံရမှုအပေါ်မှာဆိုရင်ရောသွားပြီးတော့အချက်လက်အရအထောက်ပံ့ဖြစ်သွားစေတဲ့ဒါတွေ့ရှိချက်တွေဗါတွေပေါ့နော်ဒီလိုဟာမျိုးတွေကိုများဆရာတို့တွေ့ရှိခဲ့ရတာမျိုးတွေများရှိမလားဒါမှမဟုတ်ဆိုရင်ရောအမှုနှစ်ခုတည်းဒီဘက်အမှုရဲ့ဒါစစ်ဆေးထွက်ဆိုချက်တွေကဟိုဘက်အမှုပေါ်မှာရောတက်ရောက်မှုတွေရှိနိုင်မလားပေါ့နော်ဆရာဒီဟာလေးကိုလည်းကျွန်တော်သိလိုပါတယ်ဆရာနံပါတ်1ကတော့အမှုဆိုတာဆရာအများနဲ့ပြောသလိုပဲဟိုတရားလိုလဲဒီအမှုဖြစ်မကောင်းရေခံလည်းမကောင်းတရားသူကြီးလည်းမကောင်းရှင်းနေလည်းမကောင်းဘာကြောင့်လဲဆိုတော့တရားရုံးဆိုတာရုံးကြရတာလေအဲ့တော့အမှုကမဖြစ်လေကောင်းနေပဲသို့တော့အခုဒီဗစ်တိုးရီးယားအမှုကကင်ဆာယောဂတွေတမှုကနေ2မှု2မှုကနေ3မှု3မှုကနေ4မှုဖြစ်လာမယ်ဆိုရင်တော့ဒါကအင်မတန်ရှုပ်ထွေးသွားနိုင်တယ်ဒီဗစ်တိုးရီးယားရဲ့အမှုတွေကလည်းကြာသွားနိုင်တယ်ဗစ်တိုးအောင်ကြီးဒီပေါ်မှာတရားခံအောင်ကြီးဘက်ကလိုက်တဲ့လူတွေဟိုဒီကလေးမလေးရဲ့နင်နာသူကလေးမလေးရဲ့အဖေအမေတွေအားလုံးတရားစွဲခံရမယ်ဆိုရင်လည်းဒီအမှုကြီးကရှုပ်ထွေးတဲ့အမှုကြီးဖြစ်သွားလိမ့်မယ်အဲ့တော့အဲ့လိုဆိုရင်တရားစီရင်စနစ်ကကြံ့ကြာတော့မသိကြတယ်ကြံ့ကြာတော့မသိကြတယ်နောက်ပြီးတော့ဒီစိတ်ဓာတ်တွေကျသွားအောင်ဖြစ်လာမှသိကြတယ်ဒီမှာပါဝင်တဲ့ဥပမာဆရာတို့ကလိုက်ပါကြည့်ရှုတဲ့လူတွေကစအခုဆိုဝင်နေတဲ့လူတွေကလည်းတဖြည်းဖြည်းအားလျော့လာပြီနော်နောက်ပြီးတော့ဒီဟိုဟာတွေမီဒီယာတွေလည်းတဖြည်းဖြည်းအားလျော့လာပြီဒီအမှုကကြာလေဒီအမှုရဲ့ဒီဟိုမှာအလေးနဲ့ထားမှုကလျော့လာတယ်ဖြစ်သွားတယ်အဲ့ဒါကြောင့်မလို့ဒီအမှုတွေကအမြန်ဆုံးစီရင်ပြီးတော့အမြန်ဆုံးအမှန်တရားပေါ်ထုတ်ဖို့လိုတယ်စောစောကတတ်နိုင်လို့ရှိရင်တော့ဘလို့အတော့အမှုများကမဖြစ်တာကောင်းတယ်နော်မဖြစ်တော့လိုအပ်လို့ရှိရင်တော့ဆွဲဆိုရမှာပါမလိုအပ်ရင်တော့လေအစတွေကမလိုအပ်တဲ့အမှုတွေကိုဆရာတို့မဆွဲဆိုတာကောင်းတယ်ပေါ့သို့တော့ဆွဲဆိုဖို့လိုအပ်ရင်တော့လေဆွဲဆိုရမှာပေါ့အဲ့တော့အခုဒီဆိုလို့ရှိရင်ဒီဗစ်တိုးရီးယားလေးအမှုကိုလိုက်ပါဆောင်ရွက်နေတဲ့တော့ကျူတာဒီအောင်ကိုယ်တိုင်တရားခံဖြစ်နေရင်ဆိုင်နေရတယ်ဆိုတဲ့အတွက်ဒီအမှုကဟိုတာမန်ရိုးရိုးအမှုတစ်ခုမဟုတ်ဘဲနဲ့ပုံမူပြီးတော့ရှုပ်ထွေးလာတဲ့အမှုတစ်ခုဘက်ကိုသွားနေတာပဲမကြခင်မှာဒီရှုပ်ထွေးမှုတွေကခြေဖြတ်နိုင်ပါစေအမှန်တရားပေါ်ထွန်းနိုင်ပါစေလို့ဆက်ဆုတောင်းပါဟုတ်ကဲ့ပါဆရာကြီးဆိုတော့လေဆရာဟိုကျွန်တော်တို့ဒါနောက်ဆုံးအနေနဲ့ပါပဲဆရာရဲ့ဆိုတော့ဟိုတပတ်ခါမှာဆိုလို့ရှိရင်လည်းဗစ်တိုးရီးယားလေးရဲ့အမှုယုံချင်းကထပ်မံပြီးတော့ရှိနေတော့လာမယ့်ယုံချင်းမှာဆိုရင်ရောဘာတွေများထူးခြားမှုတွေရှိနိုင်မလဲပေါ့နော်ဆရာအဲ့ဒါလေးလည်းနောက်ဆုံးအနေနဲ့ဆရာဒီကြိုတင်ပြီးတော့ကျွန်တော်တို့ခံမှန်းပေးထားပါအောင်ခင်ဗျာဆရာဗျဟိုဗစ်တိုးရီးယားရဲ့အမှုမှာတော့ဆရာတို့တက်သေးတွေပေါ့တက်သေးက26 29အဲ့အဝဲချင်းမှာဆရာတို့ပြထားတဲ့အတွက်တရက်ကိုယုံချင်းမှာ2ယောက်3ယောက်နေ7နိုင်မှဆရာတို့ဒီဇင်ဘာလတော့တွင်မှဒီဆွဲချက်ဒီနဲ့အရှင်းကိုရသွားနိုင်မှာပေါ့နော်ရသွားနိုင်မယ်ဆိုတော့ဆရာတို့အခုစဉ်းစားတွေးခေါ်မှုအရာဆိုရင်တော့ဒီရေးကြည့်တဲ့တက်တွေထဲမှာတော်တော်များများစပီသွားပြီတကယ်အရေးကြီးကြံတဲ့တက်တွေ2ယောက်3ယောက်ပုံတော့ဦးစားပေးပြီးတော့ဆက်လိုက်ရင်တော့ဒီမှုကမြန်သွားနိုင်မယ်လို့ဆရာတို့သုံးသပ်မိပါတယ်သို့တော်လည်းပဲဟိုတရားဥပဒေဆိုတာကတော့ဒီတက်တွေတွေကဒါနိုင်တဲ့ပုံမှာပူတည်ပြီးတော့ဆရာတို့အများဆုံးစစ်ဆေးကြတာဖြစ်တဲ့အတွက်အခုလာမယ့်ယုံကြည်မှာတော့ဆရာတို့ဒီတောင်းဆရာမလေးတွေပါကောင်းပါလာနိုင်ပါတယ်တောင်းဆရာမလေးတွေပါကောင်းပါလာနိုင်တယ်အဲ့ဒီထဲမှာလည်းနင်းနုနဲ့ပတ်သက်လို့ကတော့ဘယ်ရက်ဘယ်အခါမှာပါလာမလဲဆိုတာအများပြည်သူနဲ့အတူဆရာတို့ပဲစောင့်မျှော်နေတာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ဒီမှုမှာတကယ်ကိုအဓိကကြတဲ့အသေးတွေပေါ့နော်ပေးသက်စိတ်ဝင်စားတဲ့သက်သေးတွေကိုအမြန်ဆုံးပေါ်ထုတ်ပြီးတော့အရင်ဆုံးသူတို့နဲ့ထွက်ချက်တွေနဲ့စစ်ဆေးချက်တွေကိုအမြန်ဆုံးတရားရုံးကစီရင်မယ်ဆိုရင်တော့ကြားနာမယ်ဆိုရင်တော့ဒီမှုဟာပုံမှန်မြန်ဆန်လာပြီးတော့အမှန်တရားပုံမှန်ထင်ရှားလာလိမ့်မယ်အခုကတော့သူက
တရားခံဘသူကနစ်နာသူဘသူကကိုညီညီဆိုတာမိကွန်းထုတ်နေတဲ့အဆင့်ကိုပဲရောက်နေပါတယ်အဲ့တော့တရားခံအောင်ကြီးကပဲကိုညီညီလားဒါမှမဟုတ်ရင်အမည်မသိတဲ့ကိုညီညီလားဆိုတာကိုပေးတတ်အနေနဲ့ဒီဆရာတို့လည်းစောင့်မျှော်ပြီးတော့ကြည့်နေရပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းမှုကိုပေါ့နော်စိတ်ရှိလက်ရှိနဲ့ဖြေချပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဆရာဗျဟုတ်ကဲ့ဒါလည်းအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးဗျဟုတ်ကဲ့ပါပေါ့နော်ဒီဟာကတော့ကျွန်တော်တို့ဒီကနေ့အောက်တိုဘာလ21ရက်နေ့မှာပဲပေါ့နော်ကျွန်တော်တို့ဒါ Victoria လေးရဲ့အမှုမှာလိုက်ပါပြီးတော့ဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဒေါ်စုတာလီအောင်ပေါ့နော်ကျွန်တော်တို့ Western Hill ကျောင်းဘက်ကတာဝန်ရှိသူတူဖြစ်တဲ့ဒေါ်မာလိုင်းကဆွဲဆိုထားတဲ့ဒါအမှုနဲ့ပတ်သက်တဲ့ရုံးချင်းကိုနေပြီးတော့မှကြားနာခဲ့တာတင်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါအမှုတွေကိုလိုက်လံပြီးတော့လေးလာစောင့်ကြည့်မှုတွေပြုနေတဲ့တရားလွှတ်တော်ရှေ့နေကြီးဦးအောင်စိုးဦးကိုကျွန်တော်တို့သူရောက်ရှိနေတဲ့နေပြီးတော့ပေါ့နော် Skype ကတဆင့်ဆက်သွယ်ပြီးတော့ဒါမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျကျွန်တော်တို့အမျိုးသားပိုင်း MCN ရုပ်သံသတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ